ငါလိုအပ်လို့ခေါ်ရင်အချိန်မြင့်ပြန်လာမယ်နော်ဟုတ်ကဲ့အခုရတဲ့အခွင့်အရေးတို့ကမိမိရလို့အရေးကြီးတယ်ခင်ဗျာရှောက်ရုံးရှိရင်ရှောက်မပြောပါနဲ့ဗျာဝိညာဉ်နဲ့ကျွန်တော်နဲ့ကခင်ဗျားထင်တယ်လို့မဟုတ်ဘူးဗျာဝိကျွေးဆိုတာဆက်တိုင်ရင်ကြည်တယ်ကွာအဲ့ဒီအကျွေးကိုဆက်နေရင်းနဲ့သာနောက်ထပ်အတိုးတွေတော့ထပ်မတက်စီနဲ့ဟောဟေတခုတော့တတိပေးတိုင်းပဲနော်ဝိကြီးကိုနောက်ထပ်ဘယ်တော့မှစိတ်ဒုက္ခမပေးနဲ့တော့နော်ငါစီမှာရှိတယ်မကြိုက်ဟာတုတ်တလားစစ်တလားဆိုငါမသိငါအပေါ်မှာဖြန်ကျသွားတယ်ဆိုတာငါသိလောကမှာကိုယ့်ကိုချစ်ပြီးတော့အနစ်နာခံနေသူဆိုတာတွေးဖို့တွေးတာမှတ်လို့နေရငါဘွားရဲ့မရှိမဖြစ်တော့ငါခံတော့ကိုယ်စိတ်ပိုင်းတစ်ခုပဲ